Hello, အားလုံးမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်အခုရောက်နေရတော့ထိုင်းနိုင်ငံဘန်ကောက်မြို့မှာရှိရဲဒါ Udon-sok area မှာရှိရဲ Udon-sok လမ်းပေါ်က Elio Dennis Condo မှာဖြစ်ပါတယ်အခုကျွန်တော်ရောက်နေရဲဒီ Elio Dennis Condo ကဒါ Udon-sok area ပေါ့နော် Udon-sok လမ်းမကြီးပေါ်မှာတည်ရှိပြီးတော့Udon-sok BTS station နဲ့900 meter အကွာအဝေးမှာရှိပါတယ်900 meter အကွာအဝေးဆိုတာကျွန်တော်လမ်းလျှောက်မယ်ဆိုရင်တော့7 minute ခန့်လမ်းလျှောက်မှာဖြစ်ပါတယ်ဒါပေမဲ့ဒီမှာတခုသူတို့ရဲ့ထူးခြားတာတခုကဒီ Udon-sok BTS station နဲ့ဒီ Elio Dennis Condo နဲ့ကိုတနာရီကြားတစ်ခါ shuttle bus အခမဲ့ပြေးဆွဲပေးတာဖြစ်ပါတယ်ပြီးတော့ဒီ building ကြီးကိုကျွန်တော်တို့ပတ်ပြီးတော့မကြည့်ခင်မှာဒီ building ရဲ့basic information တချို့ကျွန်တော်ပြောပြချင်ပါတယ်ဒီ building က2020ခုနှစ်မှာ Ananda Development ကနေပြီးတော့တည်ဆောက်ပြီးစီးခဲ့တာဖြစ်ပါတယ် building အားလုံးပေါင်း6ခုပါပါတယ် building 6ခုမှာ9ခုကတော့ residential unit တွေဖြစ်ပြီးတော့ကျန်တဲ့2ခုကတော့ဒါသူတို့ office နေရာနဲ့နောက်တစ်ခုကတော့ဒါ car parking ရယ်နောက်ဒီရေကူးကန်နောက်ထပ်တစ်ခုပေါ့နော်အဲ့ဒါတွေပါတဲ့ building 10 တက် building တစ်ခုဖြစ်ပါတယ်ဒီ condo မှာကရေကူးကန်2ခုပါပါတယ်တစ်ခုကတော့အခုကျွန်တော်နောက်မှာမြင်နေရတဲ့ဒီ ground floor ပေါ့နော် ground floor မှာရှိတဲ့ရေကူးကန်ဖြစ်ပြီးတော့နောက်တစ်ခုကတော့10တက်အမြင့်မှာရှိတဲ့ဒါ sky pool ပေါ့နော်သူက mystery pool လို့တော့သူတို့ကြော်ညာတဲ့အထက်မှာတွေ့ပါတယ်အဲ့တော့အခုကျွန်တော်တို့ဒီအောက် garden area ကိုလည်းပတ်ကြည့်မယ်ပြီးရင်တော့ဒီ10တက်မှာရှိတဲ့ fitness နဲ့ရေကူးကန်ကိုကျွန်တော်ဆက်ပြီးတော့ကြည့်မှာဖြစ်ပါတယ်Elio Dennis ကမြို့ပြနဲ့တဘာဝရဲ့ design တစ်ခုကိုသူကပေါင်းစပ်ထားတယ်ဆိုတဲ့ concept နဲ့တည်ဆောက်ထားတဲ့ condo တစ်ခုဖြစ်ပါတယ်အဲ့တော့ဒီ condo တွေကိုကျွန်တော်ဝင်ချင်းမှာဆိုရင်ပဲဒါ landscaping ကအစတိချာကိုပြင်ဆင်ထားတာဒီရေကူးကန် design ဒီပန်းခြံ garden area design အားလုံးကိုတိတိကျကျပြင်ဆင်ထားတာကိုတွေ့ရမှာဖြစ်ပါတယ် Udon-sok လမ်းမကြီးကဈေးဆိုင်တွေ cafe တွေမုန့်ဆိုင်တွေစားတောက်ဆိုင်တွေအများကြီးပြည့်နေနေတဲ့တကယ်ကို urban area တစ်ခုဖြစ်တယ်ဆိုပေမဲ့ဒီ condo တွေကိုဝင်လိုက်တာနဲ့တော့တစ်ပင်နေနဲ့စိမ့်ဆိုပြီးတော့တဘာဝအရသာအပြည့်ခံစားအောင်သူကဖန်တီးထားတာဖြစ်ပါတယ်ဒီ Elio Dennis Condo မှာအခန်းပေါင်း1459ခန်းရှိပြီးတော့ studio bedroom, 1 bedroom plus နဲ့2 bedroom ဆိုပြီးတော့အခန်းမျိုးစာတွေရှိပါတယ်ဒီ condo ကarea အရန်ကျယ်ဝန်းပေါ်မှာစောက်ထားတဲ့နေရာတစ်ခုဖြစ်တဲ့ကြောင့်မို့လို့ဒီမှာ residential unit တွေမကဘဲနဲ့တခြားfacilities တွေလည်းအများကြီးတွေ့ရမှာဖြစ်ပါတယ်အခုကျွန်တော်ရဲ့ဒီ bevel ချမ်းမှာဆိုရင်ပဲဒါ co-working space ကိုထည့်ပေးထားတာတွေ့ရပါတယ်ပြီးရင်တော့အရှိမကျွန်တော်တို့ဝင်လာတဲ့နေရာမှာဆိုရင် 7-Eleven ရှိတယ်ပြီးတော့ vending machine တွေလည်းအများကြီးပဲ laundry service လည်းရှိတယ်နောက်ပြီးတော့အဓိကဒီ condo ရဲ့အောက်ခြေမှာကျွန်တော်စပြီးတော့တွေ့ချင်းသတိထားမိတာကတော့ဒီ condo ရဲ့အရှိတက်မှာ macro center အကြီးရှိပါတယ်တော့ဒါအိမ်အတွက် grocery ထွက်တာပဲဖြစ်ဖြစ်ဒါမှမဟုတ်လိုတဲ့ပစ္စည်းတွေဝယ်တာပဲဖြစ်ဖြစ်လမ်းကူးလိုက်အောင်နဲ့ macro ရောက်သွားမှာဖြစ်ပါတယ်ဒီ Elio Dennis ရဲ့ဓာတ်လီကားတွေအားလုံးက cut system ကိုသုံးထားတာဖြစ်ပါတယ်အခုကျွန်တော်ရောက်နေတာကတော့ Elio Dennis ရဲ့ building H ရဲ့10 floor မှာဖြစ်ပါတယ်ဒီ building H ကအောက်ထပ်9စွာကတော့ car parking နေရာတွေဖြစ်ပြီးတော့ဒီအပေါ်ဆုံးတက်ကတော့ sky pool နဲ့ fitness ဆန်ရှိတဲ့နေရာဖြစ်ပါတယ်ဒီ swimming pool ကအောက်က ground floor မှာရှိတဲ့ swimming pool ထက်ပိုပြီးတော့privacy လည်းပိုရှိတယ်နောက်ပြီးတော့ fitness နဲ့တွဲရရှိတဲ့အတွက်ကြောင့်မို့လို့ဒါရေကူးမဲ့ gym ဆော့မဲ့ညနေပိုင်းဆိုရင် relax ဖြစ်မဲ့နေရာလေးတစ်ခုဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်လည်းကျွန်တော်ကအောက်မှာလိုက်ပြခဲ့တဲ့အတိုင်းပဲဒါမြို့ပြ area နဲ့ဒါတဘာဝ design တွေကိုတွဲပြီးတော့ပုံဖော်ထားရဖြစ်တဲ့ကြောင့်မို့လို့ landscaping ကတော့ပင်အနေနဲ့တကယ်ကိုစင်းစင်းဆူလုပ်ထားဖြစ်ပါတယ်ပြီးတော့ဒီ fitness ကအများကြီးထူးကြပါတယ်ဘာလို့ထူးကြလဲဆိုတော့ကျွန်တော်လည်းဒီလိုလိုက်ကြည့်အောင်ဒီ fitness က360 view နဲ့ fitness ဖြစ်ပါတယ်ဒီတော့ဒီ360ပတ်လည် view ကြီးနဲ့ fitness ခန်းမကြီးကဒါအားကစားလုပ်ရင် view ကြည့်ရင်ပေါ့ဗျာဒီ view ကြည့်ရတာနဲ့ဂျင်မဆော့လဲဒီမှာ view လာကြည့်ရင်ညနေတော်တော်လှမဲ့ view တော့ကျွန်တော်တို့မြင်တာပဲ။နောက်ကအရှိမပြောခဲ့တဲ့အတိုင်းပဲဒါဒီ building ရဲ့အရှိမ macro center အကြီးရှိတယ်။အိမ်အတွက် grocery လိုချင်လမ်းကူးလိုက်အောင်လည်းရမယ်။ Okay ပြီးတော့ဒီ fitness room ရဲ့
design ကိုကျွန်တော်နည်းနည်းလေးပတ်ပြီးတော့ကြည့်လိုက်ရအောင်ဒီ Elio Dennis ကဒါ freehold land ပေါ်မှာစောက်ထားတဲ့ condominium project တစ်ခုဖြစ်ပါတယ်အနန္တကနေပြီးတော့ဒီစောက်တာဖြစ်ပါတယ်အခုကျွန်တော်တို့ဒီနေ့ဒီ room tour တွေကိုရိုက်ခွင့်ရတာလေ New Smart Life နဲ့အနန္တတို့ရဲ့ official collaboration ကြောင့်ကျွန်တော်ကဒီမှာလာပြီးတော့ post အနေနဲ့ရိုက်ကူးတင်ဆက်တာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီ condo ရဲ့ပတ်ဝန်းကျင်အနေအထားတွေနောက်ပြီးတော့ garden area facilities တွေအဲ့ဒါတွေအားလုံးပြပြီးဆိုတော့ condo ရဲ့အဓိကနေရာဖြစ်တဲ့အခန်းတွေကိုကျွန်တော်တို့သွားကြည့်မှာဖြစ်ပါတယ်အဲ့တော့ဒီမှာအခန်းမျိုးစားက studio room ရယ် one bedroom ရယ် two bedroom ရယ်နောက် one bedroom plus ဆိုတာဂျားထဲမှာရှိပါသေးတယ်အဲ့တော့ဒီအခန်းမျိုးစားတွေကိုကျွန်တော်တို့အတူတူအပေါ်မှာလိုက်ပြီးတော့တက်ကြည့်ရင်းနဲ့ဒီအခန်းတွေကိုဘယ်လိုဈေးတွေနဲ့ရောင်းတယ်နောက်ပြီးတော့ဘယ်လို facilities တွေပါတယ်အဲ့ဒါတွေအားလုံးကိုကျွန်တော်အတူတူလိုက်ကြည့်ရမှာဖြစ်ပါတယ်ကဲပါကျွန်တော်ဒီနေ့စပြီးတော့ကြည့်မဲ့အခန်းပုံစံကတော့ဒါ studio room type ဖြစ်ပါတယ်ဒီအခန်းက studio room type ဖြစ်တဲ့အတွက်ကြောင့်မို့လို့ဒါအခန်းအရွယ်အစားတော့နည်းနည်းကျဉ်းတယ်ပေါ့နော်total အဖြစ်ဆိုရင် 26.5 square meter ရှိပါတယ်ဒီတော့တယောက်တည်းနေတဲ့သူတွေအတွက်ဆိုရင်တော့ဒါဘာမှမပြောပါတော့ဘူးပေါ့နော်ဒါဝင်လာလို့ရှိရင်ဒါ living area ရှိမယ်ဒီမှာsitting area နဲ့ဒါ TV ကြည့်ပါညာပေါ့ game ဆော့ပြီးရင်ဒီကက်ရက်မှာတော့ဒါ bedroom space ဆိုမျိုးပေါ့ခတင်ရှိမယ်ပြီးရင် wardrobe တွေပါတွေကဒီခတင်နဲ့ကက်ရက်မှာပဲရှိမယ်ဒီခတင်ရဲ့အရှိမတော့ဒါ kitchen area လောက်ထားပါတယ်ပြီးရင်တော့ဒီဘက်မှာဒါ toilet and bath ပေါ့ပြီးတော့ဒီအခန်းကကျင်းတယ် studio room ဖြစ်တယ်အဲ့တော့တူးတဲ့တယောက်တည်းနေမဲ့သူတွေအတွက်ဆိုရင်တော့ဘာမှအခက်အခဲမရှိဘူးပေါ့နော်အဲ့တော့ဒီအခန်းမှာတခြား studio room တွေနဲ့မတူတဲ့အချက်တစ်ချက်တော့ရှိပါတယ်အဲ့ဒါဘာလဲဆိုတော့ studio room တွေဆိုရင်အများသောအားဖြင့်ဒီလိုဝင်လာတဲ့ hallway မှာဖြစ်စေဒါမှမဟုတ်ဒီလို corner လေးတစ်ခုမှာဖြစ်စေဒါ kitchen area ကို open kitchen ပုံစံမျိုးနဲ့ပဲလုပ်ထားတာများပါတယ်ဒါပေမဲ့ဒီ camp type မှာတော့သူကဒီ studio room ဖြစ်တော်ညာလဲkitchen area ကို close kitchen ပုံစံမျိုးမှန်တကားနဲ့ကာထားတာပေါ့နော်အဲ့တော့ဒါကိုဟင်းတွေပါချက်မယ်ဒါဟိုအနံ့ထွက်တဲ့ဟင်းတွေပါချက်မယ်ဆိုရင်ဒါအိတ်ခမ်းနဲ့ဒီ living space တွေကိုမရောက်တော့ဘူးပေါ့နော်ဒီတစ်ခုကတော့ဒါအားသာချက်တစ်ခုလို့ကျွန်တော်မြင်ပါတယ်ပြီးတော့ဒီ studio type အခန်းမျိုးစား3မျိုးရှိပါတယ်ဘာတွေကွာလဲဆိုတော့ဒါ city view ရယ် pool view ရယ် garden view ရယ်တို့ကဒီ building တွေပေါ်မှာမူတည်ပြီးတော့ view တွေကွာပါတယ်ပြီးတော့ဒီ studio အခန်းမျိုးစားရဲ့ဈေးနှုန်းကတော့2.5 million ဘတ်ကနေစပါတယ်ဒီတစ်ခေါက်တော့ကျွန်တော်တို့ကြည့်မဲ့အခန်းကဒါ one bedroom အမျိုးအစားဖြစ်ပါတယ်ခုနအခန်းထက်နည်းနည်းလေးပိုပြီးတော့ကျယ်သွားတယ်နည်းနည်းလေးပိုပြီးတော့အခန်းဖွဲ့စည်းပုံတွေပိုပြီးတော့ကောင်းပါပါတယ်ဒီအခန်းထဲဝင်ခြင်းမှာကျွန်တော်တို့ကဒါ sitting area ပေါ့နော် living space အရာရှိမယ်ဒါခုန studio room ထက်စားလို့ရှိရင်ဒီရှောက်လန်းနေရလဲအရင်တော့ကျယ်လာတယ်ဒါလွတ်လွတ်လပ်ကောင်းကောင်းကြီးကိုဟို circulation နဲ့အရင်ကောင်းသွားတာပေါ့နော်အဲ့တော့ living area sitting area ဒီအခန်းတွေအကုန်လုံးကဒါတို့က fully furnished ဖြစ်ပါတယ် fully furnished ဖြစ်တဲ့အတွက်ကြောင့်ဒါဒီလိုရေခဲတစ်တာတို့ဒီ microwave တို့အဝတ်လျှော်စက်တို့ကတွဲလို့ပေါ့နော်ဒီဗီဒီယိုတွေအိမ်သာရေချိုးခန်းဟိုပစ္စည်းတွေဒါတွေအကုန်လုံးပါပြီးသားဟာတွေဖြစ်ပါတယ်ဒီ sofa တွေဘာတွေအစားပေါ့နော်အဲ့တော့ဒီခန်းရဲ့အဓိကအားသာချက်က kitchen နဲ့bedroom နဲ့တသက်အခန်းဖွဲ့ထားတာလေးဖြစ်လာပါတယ်ပြီးတော့ kitchen မှာဆိုလို့ရှိရင်လည်းခုန studio room နဲ့မတူတာ dining space ဆိုပြီးတော့တက်လေ dining area လေးတည်တံ့လေးပါလာတယ်ပေါ့နော်ဒါဟို proper dining area ပါဒီမှာထိုင်ပြီးတော့ AC candlelight dinner တွေပါလုပ်လို့ရတယ်ပေါ့ဗျာအဲ့တော့ကိုယ်အပြင်ကနေ date တွေပါပြန်ခေါ်လာတဲ့ခါကျတော့ရှင်လည်းဒီမှာကောင်းလေးတက်ခင်းအခန့်ကျွေးမွေးလို့ရအဲ့တော့ဒါကတော့ kitchen area ဖြစ်ပါတယ်ဒီ cabinet တွေဒီ basin တွေဒါတွေဘာမှပါပြီးသားဖြစ်မယ် okay အဲ့တော့ကျွန်တော်အိတ်ခန်းကိုတော့ကြည့်အောင်ကဲအိတ်ခန်းနေကြိုးဆိုပါတယ်ဒီအိတ်ခန်းဆိုလို့ရှိရင်လည်းဒါတော်တော်ဟိုကျယ်ဝန်းတဲ့အိတ်ခန်းနေရာလို့ပြောလို့ရပါတယ်ဒါ vanity area ရှိမယ်ပြီးရင်ဒါ TV လည်းခုနဆိုလို့ရှိရင်ဒါ TV ကြည့်ဖို့ဒါ living area မှာနေရာတစ်ခုပဲရှိရပါတော့ဟိုအိယာအရှိမှာ
TV ထားစရာနေရာမရှိတော့ဒီမှာဆိုရင်ဒါ TV လဲအိပ်ရနဲ့ရှေ့မှာထားလို့ရတယ်ဆိုတော့ဒါအိပ်ရင်းနဲ့ TV ကြည့်မဲ့သူတွေအတွက် Netflix and chill မဲ့သူတွေအတွက်အဆင်ပြေမဲ့နေရာဖြစ်ပါတယ်အိမ်ခန်းကနေထွက်လာခြင်းဒီဘယ်ဘက်ချမ်းမှာတော့ဒါရေချိုးခန်းအိမ်နာဟိုရောက်မှာဖြစ်ပါတယ်ရေချိုးခန်းအိမ်နာကလည်းဒီ Elio Dennis ကရေချိုးခန်းအိမ်နာပစ္စည်းတွေဒါ basin တွေအိမ်နာခုံတွေဒီ shower တွေအကုန်လုံးက American standard ပစ္စည်းတွေကိုသုံးထားတာဖြစ်ပါတယ်ကဲအခုကျွန်တော်တို့ရောက်နေတဲ့အခန်းမျိုးစားကတော့ဒါ one bedroom type အမျိုးအစားဖြစ်ပါတယ်ဒီအခန်းကခုနကကျွန်တော်တို့ကြည့်ခဲ့တဲ့ studio room ထက်စာရင်တော်တော်လေးကျယ်ဝါတယ်နောက်ပြီးတော့အခန်းဖွဲ့စည်းပုံတွေလည်းပို့ပြီးတော့ပါလာတာတွေ့ရပါတယ်ခုနကဆိုရင်တော့ကျွန်တော်တို့ဒါ window နဲ့ဒါ living space ရောဟို bedroom area ရောပေါ့နော်ဒါနှစ်ခုလုံးကတွဲရက်ပဲအဲ့ဒီ window နဲ့တန်းရောက်သွားတဲ့အခါပေါ့နော်အခုတော့ဒီအခန်းမှာဆိုရင်တော့တကားကနေဝင်လာတာနဲ့ဒါ living area ကိုရင်ရောက်မယ်ပြီးရင်တော့ဒီ bedroom နဲ့ kitchen နဲ့ကိုတသက်အခန်းစီဖွဲ့ထားတာကိုတွေ့ရမှာဖြစ်ပါတယ်ဒီအခန်းရဲ့အကျယ်ဝန်းက34.5 square meter ကျယ်ဝန်းပါတယ်ခုန studio room ထက်ဆိုင်အများကြီးလေးကျယ်ဝါပြီပြီးတော့အခန်းဖွဲ့တွေလည်းပါလာတဲ့အတွက်ကြောင့်မို့လို့ဒီကတော့ပို့ပြီးတော့အိမ်ရဲ့ခံစားချက်ပို့ပြီးတော့ပေးနိုင်မယ်လို့ကျွန်တော်ထင်ပါတယ်ဒီအခန်းမျိုးစားကဒါတယောက်တည်းသမားတွေအတွက်ဆိုရင်တော့ဒါတကယ်ကိုတော်တော်ပြည့်စုံနေတဲ့အခန်းမျိုးစားလို့ပြောလို့ရပါတယ်အဲ့တော့ကိုကတယောက်တည်းမဟုတ်ဘဲနဲ့2ယောက်ဖြစ်စေဒါမှမဟုတ်ဒီ living area မှာဆိုလဲဒါ sofa bed ပြောင်းပြီးလို့ရှိရင်နောက်ထပ်3ယောက်အထိတောင်နေလို့ရတဲ့အခန်းမျိုးစားမျိုးဖြစ်ပါတယ်ဒီခန်းရဲ့ဈေးနှုန်းကတော့ 2.9 million ဘတ်ကနေပြီးတော့စပါတယ်2 bedroom အခန်းမျိုးစားနေပြီးတော့ကြိုဆိုပါရစေ။ဒါဒီနေ့ကျွန်တော်တို့ကြည့်ရဲ့အခန်းတွေအားလုံးထဲမှာဒီအခန်းကအကျယ်ဆုံးအမျိုးအစားတစ်ခုဖြစ်ပါတယ်။ဒီတော့ဒီအခန်းရဲ့အကျယ်ဝန်းကအားလုံးပေါင်းဆိုရင်တော့52 square meter ကျယ်ဝန်းပါတယ်။ဈေးနှုန်းကတော့ 4.9 Thai million ဘတ်ကနေပြီးတော့စပါတယ်။ဒီအခန်းကဝင်လာခြင်းမှာတော့ဒီ kitchen area ကိုရောက်မှာဖြစ်ပါတယ်။ kitchen ရောဒါ laundry ရောပေါ့နော်။ဒီအခန်းကိုဝင်လာခြင်းမှာ kitchen area ကိုရောက်တယ်ဆိုပေမဲ့ကျွန်တော်တို့ကဒီအခန်းရဲ့ညာဘက်ချမ်းကပ်ရဲ့ဝင်လာခြင်းမှာစပြီးတော့တွေ့ရမှာတော့ဒါ bedroom number 2ဖြစ်ပါတယ်။ကျွန်တော် bedroom number 2ကိုသွားကြည့်အောင်။ဒါကတော့ဒါဝင်လာခြင်းမှာတကားနဲ့ကိုယ်နေတော့တိတ်တော့ဟိုမသိတာဘူးပေါ့နော်အဲ့တော့ဒီထဲဝင်လာရင်တော့ဒါ bedroom number 2ကိုရောက်မှာဖြစ်ပါတယ် bedroom number 2ကဒါbedroom number 2ဆိုပေမဲ့တော်တော်လေးကိုကျယ်ဝန်းတဲ့အနေထားကိုတွေ့ရတယ်ကလေးတွေအတွက်အိတ်ခမ်းလုပ်မယ်ဆိုရင်တော်တော်ကိုအဆင်ပြေမဲ့အကျယ်ဝန်းတဲ့အနေထားဖြစ်ပါတယ်ဒီ bedroom number 2ကနေထွက်လာပြီးဆိုရင်တော့ဒီညာဘက်ချမ်းကပ်ရက်မှာရှိတာ common bathroom ဖြစ်ပါတယ် common bathroom နဲ့ toilet ဒါဒီ bedroom number 2ကလူလည်းသုံးလို့ရမယ်နောက်ပြီးတော့အိမ်ဧည့်သည်တွေပါလာလို့ရှိရင်လည်းဒီမှာပဲသုံးလို့ရမှာပေါ့နော်ဘာလို့လဲဆိုတော့ master bedroom မှာ master bathroom တွဲရပါပါတယ်ဒီ master bedroom ကဟိုအရှိမကျွန်တော်ကြည့်ခဲ့တဲ့ဒါ master bedroom တီးတန်းကနေဟိုဒါအရှိရကြည့်ခဲ့တဲ့ studio room လောက်ရှိနေတာပေါ့နော်အဲ့တော့ဒီအိမ်ရရဲ့တစ်ဖက်တစ်ချက်မှာဆိုလဲ side table တစ်ဖက်စီထားလို့ရလောက်အောင်အထိကိုကြည်ကြဲဝန်းရှိတယ်ပြီးရင်တော့ဒီဘက်မှာတော့ဒါ wardrobe နေရာဒါဒီမှာဆိုရင်ဝတ်စားကောင်းကောင်းထည့်လို့ရမယ်နေရာတစ်ခုဖြစ်ပါတယ်ဒီဟာတွေအကုန်လုံးကဒါဒီအခန်းကိုဝယ်တာနဲ့ fully furnished နေနဲ့ပါပြီးသားဖြစ်မှာဖြစ်ပါတယ်ဒီဘက်မှာတော့ master bathroom နဲ့ toilet ဖြစ်ပါတယ်ဒီမှာrain shower ပါမယ် toilet ဒါကကျွန်တော်ပြောခဲ့လို့ပဲဒီကချိုးကန်းအိမ်သာအားလုံးပစ္စည်းတွေ basic တွေအားလုံးက American standard ပစ္စည်းကိုသုံးထားတာဖြစ်ပါတယ်ဒီအခန်းကိုဝယ်ခြင်းတော့ 4.9 million ဘတ်ကနေပြီးတော့အစမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့အဲကန်းကိုသွားပြီးတော့နည်းနည်းအလူဖို့လိုက်ရအောင်အခုကျွန်တော်တို့ကြည့်ခဲ့တာကတော့ဒါ Elio Dennis ရဲ့အကျယ်ဆုံးအခန်းမျိုးစားဖြစ်တဲ့52 square meter ကျယ်ဝန်းတဲ့ 2 bedroom မျိုးစားဖြစ်ပါတယ်ဒီ 2 bedroom အခန်းကတခြားကျွန်တော်တို့ရှေ့မှာကြည့်ခဲ့တဲ့အခန်းတွေထက်area အကျယ်ဝန်းလည်းအများကြီးပိုကျယ်တယ်2 bedroom လည်းဖြစ်တဲ့ကြောင့်မို့လို့ဒါအခန်းထဲကိုဝင်လာတာနဲ့ဟိုတခြားအခန်းတွေနဲ့မတူဘဲနဲ့ပို့ပြီးတော့ကျယ်တယ်ပို့ပြီးတော့လမ်းလျှောက်ပြူရအစဒါနေရာ hallway အကုန်လုံးအစရရပို့ပြီးတော့ကျယ်ကျယ်ဝန်းဝန်းရှိရဆိုတဲ့ခံစားချက်ကိုခံစားရမှာဖြစ်ပါတယ်kitchen area မှာဆိုလို့ရှိရင်လည်းဒါ kitchen ဆိုတာအများသောအားဖြင့်ဒါဟင်းတွေချက်ရင်းပြုတ်ရင်းနဲ့အမြဲတမ်းကြောင်းနဲ့ကြောက်ဟိုတိုက်မိပြုတ်မိအမြဲတမ်းဖြစ်နေကြနေရဟိုဒီမှာဆိုလို့ရှိရင်ဒါပို့ပြီးတော့ကျယ်ကျယ်ဝန်းဝန်းဖြစ်တဲ့ကြောင့်မို့လို့ဒီ space တွေလည်းပို့ပြီးအဆင်ပြေမယ်ပြီးတော့အခန်းအကျယ်တဲ့အတွက်ကြောင့်မို့လို့dining area အတွက်လည်းတို့ကတီးသန့် corner လေးတစ်ခုစီစဉ်ပေးထားလို့ရတဲ့နေရာတစ်ခုပါလာပါတယ်ပြီးတော့ living area ကလည်းအရှိအခန်းတွေထက်ကိုတော်တော်လေးကျယ်တဲ့အတွက်ကြောင့်မို့လို့ဒါတငယ်ချင်းတွေနဲ့ဧည့်သည်တောင်းနဲ့ဖိတ်ပြီးတော့ hang out လုပ်တာပဲဖြစ်ဖြစ်ပို့ပြီးတော့အဆင်ပြေမဲ့နေရာတစ်ခုဖြစ်ပါတယ်2
2 bedroom ပါတဲ့အတွက်ကြောင့်မို့လို့ဒါမိသားစုတွေအတွက်အရန်ကိုအဆင်ပြေတဲ့အခန်းဖြစ်ပါတယ်နောက်တစ်ခန်းကကိုယ်စိတ်ကြိုက်အသုံးပြုပြင်ဆင်ပြီးတော့အသုံးပြုလို့ရတာပေါ့နော်ဒီတော့ဒါကျွန်တော်တို့ဒီနေ့ကြည့်ခဲ့တဲ့အခန်းရောင်းထဲမှာအကျယ်ဆုံးအခန်းမျိုးစားတစ်ခုလည်းဖြစ်ပါတယ်ဒီ 2 bedroom type အမျိုးအစားကိုမှစိတ်ဝင်စားလို့ပဲဖြစ်ဖြစ်ကျွန်တော်အရှိမပြခဲ့တဲ့ 1 bedroom ပဲဖြစ်ဖြစ် studio room ပဲဖြစ်ဖြစ်ဒါစိတ်ဝင်စားတယ်လေးလာခြင်းနဲ့ဝယ်ယူခြင်းနဲ့ဆိုရင်တော့အနန္တ development နဲ့ဒါတကယ်ကို official လက်တွဲလုပ်ကိုင်နေတဲ့ New Smart Life ကိုဆက်သွယ်လို့ရပါတယ် New Smart Life မှာဒီ Elio Dennis ကိုကြည့်ကျင်နေဆိုလို့ရှိရင်ဒါကိုလိုချင်တဲ့အခန်းမျိုးစားကိုကြည့်ချင်တဲ့အခန်းမျိုးစားကိုအသေးစိတ်ကိုဆက်လက်မေးမြန်းလို့ရပါတယ်ဒီ Elio Dennis ကိုကျွန်တော်တို့လိုက်လာပြတဲ့အတွက်ကျေးဇူးများတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်